အားလုံးပဲသခင်ယေရှုဖခင်နာမ၌မင်္ဂလာပါလို့ရှေးဥစွာနှုတ်ခွန်းဆက်တာပါတယ်နှုတ်ကပတ်တော်လေးနဲ့အနေငယ်လေးခွန်အားပေးဝင်ငါတည်ခံကြပါရဲ့လို့ကျမ်းစာတော်မြတ်တစ်ပိုက်ကိုရှေးဥစွာဖတ်ချင်ပါတယ်ရှင်ပေတရုဩဝါဒစာဒုတိယဆောင်ခန်းကြီး3အပိုက်ငယ်9ဖတ်ချင်ပါတယ်လို့လူချိုးတို့သည်နှေးခြင်းကိုမှတ်သည့်အတိုင်းထာဝရဘုရားသည်ဂတိတော်အရာမှာနှေးတော်မမူငါတို့တွင်အဘယ်သူမျှမပြတ်စည်းပဲရှိသမျှတို့သည်နောင်တရစေခြင်းကအလိုတော်ရှိ၍ငါတို့ကိုတီးခံတော်မူ၏ဒီကျမ်းပိုက်လေးအဖြစ်အနေနဲ့ခွန်အားပေးခြင်းပါတယ်လို့တမန်ကျမ်းစာမှာဖော်ပြတဲ့အရာလေးခွန်အားရလို့ဝင်ငါတက်တည်ခံပေးခြင်းပါတယ်ထာဝရဘုရားသည်ဂတိတော်အရာမှာနှေးတော်မမူလို့ဒီလိုလေးပြောပါတယ်အဲ့တော့တမန်ကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာဘုရားသခင်ရဲ့ဂတိတော်ပေါင်းမြောက်များစွာကျွန်တော်တို့ပေးထားတာဖြစ်ပါတယ်အဲ့ဒီဂတိတော်တွေကတခုမှမတည်တဲ့အရာမရှိပါဘူးတည်သောအရာတွေဖြစ်ပါတယ်မြန်မာစကားပုံလုံးတစ်ခုရှိပါတယ်လို့လူမာဂတိမင်းမှာတစ္ဆာဆိုတဲ့စကားပုံလေးလည်းရှိပါတယ်လူကတော့ဂတိရှိရတယ်လို့ရှင်ဘုရင်ဆိုရင်တစ္ဆာတရားရှိရပါတယ်ကျွန်တော်ကိုးကွယ်တဲ့ဘုရားကဘယင်တကာတွေရဲ့ဘယင်အရှင်တကာတွေရဲ့အရှင်သခင်တကာတွေရဲ့သခင်ဘုရားသခင်လူတော်ဂတိတည်တယ်တည်ရတယ်လို့ရှင်ဘုရင်တော့မှသူပြောပြီးတဲ့စကားပြန်နှုတ်လို့မရဘူးဒါလူဒီကျွန်တော်ကိုးကွယ်နေတဲ့ကဖယားကြီးမြတ်တော်ဖယားဒါဆိုရင်ထိုဖယားကသူဂတိပေးထားရင်ထိုဂတိတော်အတိုင်းမတည်လို့မရပါဘူးမတည်ရင်အဲ့ဒီဖယားကတစ္ဆာမရှိသောဖယားဂတိမတည်သောဖယားပြောတဲ့အတိုင်းမလုံနိုင်သောဖယားဖြစ်သွားလိမ့်မယ်ဒါဆိုရင်ဒီဟာကဖယားမဟုတ်တော့ဘူးပေါ့ဒါကြောင့်ကျွန်တော်ကိုးကွယ်နေတဲ့ဖယားကဖယားစစ်ဘယင်တကာတွေရဲ့ဘယင်အရှင်တကာတွေရဲ့အရှင်ဖယားတကာတွေရဲ့ဖယားသခင်အဲ့တော့သူဂတိပေးထားတဲ့အတိုင်းတည်တယ်ဒီကျမ်းစာမှာဒီလိုပြောပြီးသားထာဝရဘုရားသည်ဂတိတော်အရာမှာနှေးတော်မမူသူဂတိပေးပြီးသူမတည်ပဲမနေဘူးတည်ကိုတည်တယ်တမန်ကျမ်းစာထဲမှာကြီးလိုက်မယ်ဆိုရင်ကျွန်တော်များစွာသောအရာတွေဘုရားခင်ဂတိပေးပြီးတော့မှဂတိတည်တာတွေမြောက်များစွာတွေ့ရပါတယ်ဒါကြောင့်ကျွန်တော်တို့အသက်တာထဲမှာဘုရားရဲ့ဂတိတော်နဲ့ကျွန်တော်ဆူတောင်းမယ်ဘုရားရဲ့ဂတိတော်ကိုလက်ဆွဲပြီးတော့မှကျွန်တော်အသက်ရှင်မယ်ဘုရားရဲ့ဂတိတော်တိုင်းကျွန်တော်လှုပ်ဆောင်မယ်ဆိုတော့ကျွန်တော်ရဲ့အသက်တာထဲမှာထူးခြားတဲ့အံ့ဩဖွယ်ရာကိုကျွန်တော်မြင်တွေ့ရမှာဖြစ်ပါတယ်။နောက်တမန်ကျမ်းစာထဲမှာကြည်ပါအာဗြဟံဘုရားခင်ကသူ့ကိုလူမျိုးကြီးဖြစ်စေမယ်လို့ဂတိပေးပါတယ်။ဒါပေမဲ့အဲ့ဒီဂတိတော်ပေးတဲ့အချိန်မှာအာဗြဟံမှာဘာမှမရှိသေးပါဘူး။နာမည်အောင်မှအာဗြဟံလို့မခေါ်သေးပါဘူး။အာဗျံနဲ့စာရဲလို့ပဲခေါ်သေးတယ်။ဘုရားဂတိပေးတဲ့အချိန်မှာသူ့မှာဘာမှမရှိသေးဘူး။တားတော်မရှိသေးပါဘူး။တားတော်မရှိသေးပါဘူး။အဲ့တော့လူမျိုးကြီးဖြစ်စေမယ်လို့ပြောတဲ့အချိန်မှာလေအဲ့ဒီဂတိပေးတဲ့အချိန်မှာလေသူ့မိမကရည်တယ်လို့တမန်ကျမ်းစာမှာဖော်ပြပါတယ်မဖြစ်နိုင်ဘူးပေါ့လူအနေနဲ့ကြည့်လိုက်ဒါကြောင့်ဖခင်ရဲ့ဂတိတော်တွေကကျွန်တော်ရဲ့အခြေအနေလူရဲ့အခြေအနေလူရဲ့ဖြစ်တည်မှုနဲ့တည်တဲ့ဂတိမဟုတ်ပါဘူးဖခင်ရဲ့အခြေအနေဖခင်ရဲ့ဖြစ်ခြင်းနဲ့ဖခင်ရဲ့တကူပေါ်မှာတည်တဲ့ဂတိတော်တွေဖြစ်ပါတယ်အဲ့တော့အာဗြဟံကိုဖခင်ကလူမျိုးကြီးဖြစ်စေမယ်လို့ဂတိပေးတဲ့အတိုင်းပဲတကယ်ပဲအာဗြဟံကသူ့ရဲ့မျိုးဆက်ကတကယ်ပဲဖခင်ရဲ့ဂတိတော်အတိုင်းပဲလူမျိုးကြီးဖြစ်လာပါတယ်။အောင်ဖို့ကောင်းပါတယ်။အဲ့တော့အာဗြဟံကိုဖခင်ပေးတဲ့ဣဇာက်ရှိပါတယ်။ထိုနည်းတူစွာဣရှမေလဆိုတဲ့သားတစ်ယောက်လည်းရှိခဲ့ပါတယ်အာဗြဟံမှာ။ဒါပေမဲ့ဖခင်ကသူပေးချင်တာကဣဇာက်အဖြစ်လူမျိုးကြီးဖြစ်စေမယ်လို့ပြောပေမဲ့အာဗြဟံကသူ့ရဲ့စိတ်ဆန္ဒအဖြစ်ပြုမိခဲ့တဲ့ပုံမှာလည်းဖခင်ကဂတိပေးတယ်။အောင်ဖို့ကောင်းပါတယ်။အာဗြဟံလက်ထက်မှာလူမျိုးကြီးဖြစ်စေမယ်ဆိုတဲ့အတိုင်းလူမျိုးကြီးဖြစ်စေလို့သူ့သားလက်ထက်မှာလည်းဘုရားခင်ကဘာဖြစ်လို့ဂတိတော်ပေးတယ်ဂတိတော်ပေးမင်းကိုကျိန်ဆဲသောသူငါကျိန်ဆဲမင်းကိုကောင်းချီးပေးသောသူငါကောင်းချီးပေးမယ်အဲ့ဒီဂတိတော်ကအာဗြဟံလက်ထက်မှာပဲရက်သွားတဲ့ဂတိတော်မဟုတ်ဘူးအာဗြဟံလက်ထက်မှာရက်သွားတဲ့ဂတိတော်မဟုတ်လို့သူ့သားလက်ထက်မှာပဲရက်သွားတဲ့ဂတိတော်မဟုတ်ဘူးဖခင်ကသူ့ရဲ့လူမျိုးနွယ်တစ်ဆက်လုံးကိုကောင်းချီးပေးတယ်အဲ့ဂတိတော်တိုင်းယခုတည်းလည်းဘုရားရှင်ကောင်းချီးပေးတယ်သူတို့တွေကိုဣသရေလလူမျိုးတွေပါလက်စတိုင်းလူမျိုးတွေဖျားကိုမသိတော့မှဖျားကသူတို့ဘက်မှာရှိတယ်သူတို့ကိုကွဲကားတယ်သူတို့ကိုကောင်းချီးပေးတယ်သူတို့ကိုလာပြီးတော့မှအန်ဒီယာပြုတယ်လို့ဖျားကပြန်ပြီးမှသူတို့ဘက်ကနေရက်တီးပေးတယ်ဒါတော့မှသူတို့ကဖျားကိုမသိဘူးဖျားနဲ့တိကျွမ်းတဲ့လူတွေမဟုတ်ဘူးဒါပေမဲ့ဖျားရဲ့ဂတိတော်ကယနေ့အချိန်ဒီဂတိတည်တဲ့ဖျားဖြစ်တယ်ဒါကြောင့်ဖျားသခင်ကသူဂတိပေးပြီးသွားပြီဆိုရင်တဲ့ဂတိတော်ရမတော့မနေဘူးဂတိတော်ရမှာလည်းမတည်ပဲမနေဘူးဒါကြောင့်ကျွန်တော်တို့တက်တာထဲမှာဘုရားရဲ့ဂတိတော်တွေမြောက်များစွာရှိပါတယ်ထိုဂတိတော်တွေကကျွန်တော်တို့စာအုပ်ထဲမှာပဲထည့်ထားဖို့မဟုတ်ဘူးကျွန်တော်ရဲ့အုံနောက်ထဲမှာပဲထည့်ထားဖို့မဟုတ်ဘူးကျွန်တော်အတိထဲမှာပဲထည့်ထားဖို့မဟုတ်ဘူးဒီဂတိတော်တွေက
သားစဉ်မြေဆက်ခံစားရမယ့်ဂတိတော်ဖြစ်ပါတယ်။တမန်ကျမ်းစာမှာထပ်ပြီးဖော်ပြပါတယ်။အာဗြဟံခံရသောကောင်းကြီးမင်္ဂလာလိုပဲတဲ့။အာဗြဟံကဲ့သို့ကျွန်တော်တို့လည်းဘာလို့လဲကောင်းကြီးမင်္ဂလာခံစားရမယ်။ဒါဆိုရင်အာဗြဟံကဘယ်လိုကောင်းကြီးမင်္ဂလာခံစားရလဲ။ဒါကိုလည်းကျွန်တော်သိဖို့လိုပါတယ်။အဲ့တော့အာဗြဟံကဲ့သို့တော့အာဗြဟံအားဖြင့်ယနေ့ထိသူ့မျိုးဆက်ကကောင်းကြီးခံစားရတယ်။နှစ်ပေါင်းမြောင်များစွာကြာခဲ့ပါပြီ။နှစ်ပေါင်းမြောင်များစွာထောင်ချီပြီးတော့မှကြာခဲ့ပါပြီ။ဒါပေမဲ့ဘုရားသခင်အဲ့ဂတိကိုအခုဒီမပြတ်သေးပါဘူး။သူ့ကိုတိမှပဲဂတိပေးတဲ့ဂတိတော်တည်တဲ့ဘုရားမဟုတ်ဘူး။အခုအာဗြဟံအားဖြင့်အဲ့မျိုးဆက်တွေတချို့ဘုရားကိုမသိဘူး။မသိလဲအဲ့ဒီမျိုးဆက်ကိုဘုရားကောင်းကြီးပေးတယ်။ဣရှမေလမျိုးဆက်ကိုယခုအချိန်ထိဘုရားကောင်းကြီးပေးနေတော့မယ်။သူတို့ဘက်မှာရှိနေတော့မယ်။ဘသူလာလူနည်းစုလေးပဲဘသူမှသူတို့ကိုလာပြီးရန်ပြူလို့မရဘူးဘသူမှသူတို့ကိုလာပြီးတော့မှစစ်ပြူလို့မရဘူး။ဘာကြောင့်လဲဆိုဘုရားဂတိတော်သူတို့မှရှိနေတာ။ယနေ့နှစ်ပေါင်းထောင်ချီနေပြီယနေ့အချိန်ကြီးထိုဂတိတော်ကအဲ့ဒီလူဘက်မှာရှိနေတော့မှာဒါကြောင့်ဘုရားဂတိတော်ကတဏှာတစ်ချိန်တင့်တယောက်ထဲမှာပဲရှိတာမဟုတ်ပါဘူးတင့်ကိုဘုရားဂတိပေးပြီးဆိုရင်တင့်ရဲ့သားစဉ်မြေးဆက်အဲ့ဒီဂတိတော်ကိုခံစားရတာဖြစ်ပါတယ်အဲ့ဒီဂတိတော်ကိုသင်ခံစားရတာဖြစ်ပါတယ်လို့အာဗြဟံကဲ့သို့ကျွန်တော်တို့ကောင်းကြီးမင်္ဂလာခံစားရမယ်ဆိုကျွန်တော်ခံစားရလို့ကျွန်တော်ရဲ့သားစဉ်မြေးဆက်သင်ခံစားရလို့သင်ရဲ့သားစဉ်မြေးဆက်ကလည်းအဲ့ဒီကောင်းကြီးမင်္ဂလာကိုခံစားရမှာဖြစ်ပါတယ်အဲ့တော့ဘုရားရဲ့ဂတိတော်ကိုကျွန်တော်တို့ကခုနပြောသလိုပဲစာအုပ်ထဲမှာပဲထားပြီးတော့မှကျွန်တော်အသိဉာဏ်ထဲမှာပဲထားပြီးမှအသက်ရှင်ဖို့မဟုတ်ပါဘူးထိုဂတိတော်တွေအားဖြင့်ကျွန်တော်တို့ရှိမှာကျွန်တော်တို့ဘုရားရှိရှိမှာဆုတောင်းကြရအောင်ဘုရားပြောထားပြီမလားဒီဂတိတော်ရှိတယ်ဥပမာစားဖို့တဲ့ခက်ခဲနေလားဒါဆိုကျမ်းစာမှာစာငတ်တကောင်မှအငတ်မထားဘူးလို့ဘုရားဂတိပေးပြီအဲ့တော့ကျွန်တော်တို့အသက်တာမှာလိုလာပြီဆိုရင်ဘုရားရှင်ဘုရားစာငတ်တကောင်မှအငတ်မထားဘူးဒါဆိုရင်ဘုရားရှင်ဂတိပေးထားတယ်အဲ့ဂတိတိုင်းကျွန်တော်တို့ဆူတောင်းမှုလိုပါအဲ့ဂတိတော်ဆွဲကံပြီးဆူတောင်းပါတင့်ကိုကောင်းချီးပေးမယ်လို့ပြောထားပြီအဲ့ဂတိတော်ကိုတင်ရဆွဲပြီးမှဘုရားကိုပြန်ပြီးတော့မှဆူတောင်းမှုလိုပါတယ်အဲ့တော့အဲ့ဂတိတော်တိုင်းကျွန်တော်ဆူတောင်းမယ်ဆိုရင်အဲ့ဒီဂတိတိုင်းဘုရားကတည်တဲ့ဘုရားဖြစ်တယ်ဒီနေ့ကျွန်တော်ဝင်ကတသက်ခံအားပေးခြင်းလေဆိုတော့ကျွန်တော်ကိုးကွယ်တဲ့ဘုရားကဂတိတည်သောဘုရားဖြစ်ပါတယ်ဂတိတော်တွေမြောင်များစွာသောဒီတမန်ကျမ်းစာထဲမှာဖော်ပြထားပါတယ်ထိုဂတိတော်တစ်ခုစီတိုင်းကိုသင်ကဇွဲကင်ပြီးမှစွတောင်းဖို့လေလိုတယ်ဆိုတော့ကျွန်တော်အားပေးခြင်းပါတယ်တမန်ကျမ်းစာမှာကြည့်ရင်ဂတိတော်တွေမြောင်များစွာရှိလို့ဒီနေ့ရှင်ဘီယန်ဒါဝိဒ်သူ့မျိုးဆက်ကောင်းကြီးမင်္ဂလာခံစားရမယ်လို့ဘုရားကပြောထားပြီးသားဘယင်ဖြစ်စေမယ်လို့ပြောထားပြီးသားပဲအဲ့တော့သူ့သားလက်တဲ့ဆောလုံမင်းကြီးလက်ထက်မှာလည်းရှင်ဘီယင်ဖြစ်စေတယ်တကယ်တော့ဆောလုံမင်းကြီးကဘုရားစကားနားမထောင်ဘူးအပြစ်တွေအများကြီးသူပြုခဲ့တယ်ဒါပေမဲ့လည်းဘုရားကသူ့ကိုရှင်ဘီယင်အရာဖြစ်ချီးမြှောက်တယ်နောက်ဒါဝိမျိုးဆက်ကြည့်လာမယ်ဆိုဒီဘက်မှာဆက်လာမယ်ဆိုရင်လည်းရှင်ဘီယင်တွေများစွာရှိတယ်ဘုရားကိုမထီမဲ့မင်ပြုတယ်ဘုရားကိုမသိပေမဲ့လည်းဘုရားကသူ့ဘက်မှာရှိတယ်သူ့ကိုကွယ်ကာပေးတယ်နှစ်ပေါင်းထောင်ချီကြာသွားတော့မှတမန်ကျမ်းစာကိုကြည့်မယ်ဆိုရင်နှစ်ပေါင်းထောင်ချီကြာသွားတော့မှဒါဝိရဲ့မျိုးဆက်ကရှင်ဘီယင်ပဲဖြစ်စေတယ်ဘုရားကိုမသိဘူးမသိပေမဲ့လည်းဘုရားကကွယ်ကာပေးတယ်။ဘာကြောင့်လဲဆိုတော့ဒါဝိတ်ကိုဂတိပေးထားတော့အဲ့ဂတိကိုဘုရားကတည်တယ်ဒီဘက်မှာလည်းအာဗြဟံကိုဂတိပေးထားတော့သူ့ရဲ့မျိုးဆက်ကိုလည်းဘုရားကဒီဘက်မှာဂတိတည်စေတယ်။အာဗြဟံတယောက်တည်းပဲတည်စေတာမဟုတ်ဘူး။ဒါဆိုရင်ကျွန်တော်တမန်ကျမ်းစာမှာကြည့်မယ်ဆိုမြောင်များစွာရှိပါတယ်ထိုဂတိတော်တွေ။နောက်သခင်ယေရှုကျွန်တော်တို့လဝါကတဲ့မှာအသေးခံနဲ့အသွေးသွန်းနဲ့တင်းချိုတယ်။အသွေးတော်အားဖြင့်လူတိုင်းအပြစ်လွတ်မယ်လို့ဘုရားဂတိပေးပြီးသား။လွန်ခဲ့သောနှစ်ပေါင်း2000ကျော်တဲ့ကယေရှုဘုရားဒါတွေလုပ်ပေးပြီးယခုအချိန်ဒီထိုဂတိကိုလည်းဘုရားကတည်တယ်။နောင်လည်းထိုဘုရားကအဲ့ဒီဂတိတော်တည်မယ်။ဂတိတည်တော်ဘုရားဖြစ်တဲ့တွေ့တဲ့ဂတိတော်တွေကိုကျွန်တော်တို့မမေ့ပါနဲ့။အဲ့ဒီဂတိတော်တွေကိုကျွန်တော်ဆွဲကင်ပြီးမှကျွန်တော်ရဲ့နေ့စဉ်ဆူတောင်းခြင်းထဲမှာဂတိတော်တွေကိုထည့်လျက်ဂတိတော်အတိုင်းဆူတောင်းပါလို့ကျွန်တော်အားပေးခြင်းပါတယ်။အဲ့တော့ဒီနေ့ကျွန်တော်ကိုးကွယ်နေတဲ့ဘုရားကသစ္စာနဲ့ပြည့်စုံသောဘုရားဖြစ်ပါတယ်။ဂတိတော်နဲ့ပြည့်စုံသောဘုရားဖြစ်ပါတယ်ဂတိပေးခြင်းတည်သောဘုရားဖြစ်တယ်ဒါကြောင့်ဒီနေ့ခေါင်းစဉ်လေးကတော့ဂတိတော်ဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်အားပေးခြင်းဖြစ်ပါတယ်လို့နောက်ဆုံးအနေနဲ့ပြောရမယ်ဆိုရင်တော့ကျွန်တော်တို့အမြဲတမ်းဘုရားရဲ့ဂတိတော်ကိုမမေ့ပါနဲ့တို့ဂတိတော်တွေမြောင်များဆိုတော့ကျွန်တော်တို့အမြဲတမ်းဆူတောင်းတဲ့ခါတွေမှာဂတိတော်များတိုင်းကျွန်တော်ဆူတောင်းမယ်ဆိုရင်သင်သားစဉ်မြေးဆက်တိုင်အောင်တို့ဂတိတော်ကဘုရားတည်တယ်ဆိုတော့ကျွန်တော်နှုတ်ကပတ်တော်လေးနဲ့အနေငယ်ခွန်အားပေးပါတယ်အရောက်စီတိုင်းမှာဖျားရှင်တာ၍ကောင်းချီးပေးပါစေ